ချစ်စွာသားဘာသူတို့ခရစ်တော်ဟာတပည့်ရင်း၁၂ပါးကိုဒီနေ့ရဲ့ကျမ်းစာသမာတေဥအခန်းကြီး၁၀ငယ်၁၁ကနေခွန်မှာဩဝါဒခြွေခဲ့လို့ဒီနေ့ဇူလိုင်လ၈ရက်ဒီနေ့ Father ရဲ့တရားကိုဩဝါဒလို့ပဲပြီးပါတယ်ညမယ်ပြီးထားတယ် Jesus summoned his 12 disciples ဆိုတဲ့စကားနဲ့စတာတယ် summon ဆိုတဲ့အင်္ဂလိပ်စကားဟာဆင့်ခေါ်ခြင်းလို့အဓိပ္ပာယ်ရတယ်ဒီကောင်နေလာကြစမ်းဆိုတဲ့ခပ်ပေါ်ပေါ်ခေါ်ခြင်းမျိုးမဟုတ်ဘူးဒီဩဝါဒခေါင်းစဉ်နဲ့ပတ်သက်ပြီးစပြောချင်တာကFather အနေနဲ့ဩဝါဒကိုပြီးရင်ပြီးရောတခါမှမဟောခဲ့ဘူးဖုန်ကြီးဖြစ်ကြတဲ့ကဆိုပါတော့ Father ရဲ့တနေ့တာအတွက်အရေးကြီးဆုံးအလုပ်ဟာမိစာဟောခြင်းပါကိုကိုဖန်ဆင်းတဲ့ဖခင်ကိုအဖန်ဆင်းကံကိုကပြန်ဖန်ဆင်းခွင့်ရနေတယ်ဆိုတဲ့အခွင့်အရေးကြီးလေ။ကောင်းငင်ကဖះကိုရိုးရိုးမုံလေးတဲ့ဝင်လာအောင်လှုပ်လို့ရတဲ့အခွင့်အရေးကြီး။ကောင်းငင်ကဖះကိုကဘာမြေပေါ်ရောက်လာအောင်ဖန်ဆင်းပြုလုပ်နိုင်တဲ့အင်မတန်ကိုမှအရေးကြီးတန့်ရှင်းလာတဲ့အချိန်လေ။အဲရှင်းရှင်းပြောရရင်ကျွန်တော်တို့အမေဖះရဲ့အမေမဲတော်တော်လုံနိုင်စွမ်းမရှိတကြားတမန်တွေတော့လုံနိုင်စွမ်းမရှိတဲ့အလုပ်ကိုလုပ်ခွင့်ရနေတာလေဒီအခွင့်အရေးကိုဖာသာကမြန်မာစကားအလုံးလို့ရိုးရိုးလေးဆက်သုံးပြရစင်နော်ဖာသာတို့ဘုန်းကြီးတွေမိစာဟောနေရတဲ့အလုပ်ကတမရစစ်အာဏာရှင်နိုင်ငံရေးစီးပွားရေးခေါင်းဆောင်တွေခိုင်းတဲ့အလုပ်မဟုတ်ဘူးဗျစေတလုံးပိုင်ရှင်ဖះကခိုင်းတဲ့အလုပ်ပါတဘာဝလွန်နားမလည်နိုင်စရာများနဲ့နည်းနည်းရတွေပါဝင်နေတဲ့မိစာကိုဟောရခြင်းဟာအလွန်ကိုမှတန်ရှင်မြင့်မြတ်လာတဲ့အလုပ်တစ်ခုရဲ့ပါဒါကြောင့်မိစာအတွင်ချပေးတဲ့တမန်ကျမ်းစာနဲ့ပတ်သက်ပြီးဩဝါဒပေးခြင်းဟာလည်းအရေးကြီးတာပေါ့အဲဆက်တော်ကျော်အတွင်ဖာသာဟောခဲ့တဲ့ဩဝါဒတွေဟာအများနဲ့မကောင်းပါဘူးဒါပေမဲ့ကိုယ့်ဘက်ကဒီအလုတ်အပေါ်လေးစားတန်ဖိုးထားလို့ဩဝါဒအတွက်ကျမ်းစာကိုဖတ်ကြိုဖတ်ကြိုစင်းစားပြင်ဆင်ပြီးမှအဟောပါတယ်လို့အဲတခုတော့ပြောရအောင်မယ်နော်ဘာသူတို့ရဲ့ဘဝနေထိုင်မှုပုံစံတွေလည်းပြောင်းလဲอยู่ရပြီဥပမာပေါ့ public လူမြင်ကွင်းမှာချစ်လို့ပါဆိုတဲ့အကြောင်းပြချက်နဲ့လက်ချင်းချိတ်လမ်းလျှောက်ဖို့မသင့်တော့ဘူးမိမိအိမ်မှာကိုလင်ကိုမရတကရင်နဲ့အိတ်ကြရဲဆိုရင်တော့အပြင်ထွက်စားတောက်တော့မယ်ဆိုရင်တော့အကာအရန်နဲ့တယောက်တနေရာမှာထိုင်ကြရပြီအဲ့လိုပဲကိုဗစ်မရောက်လာခင်အချိန်ဒီဖာသက်ဩဝါဒကိုစာရွက်စာအုပ်မပါပဲဟောခဲ့တာပါဒါပေမဲ့ခုတော့ဖာသက်ဩဝါဒပေးနည်းကိုပြောင်းလိုက်ရပြီဘာလို့လဲဖာသက်ရဲ့ဒီလိုဩဝါဒကိုအွန်လိုင်းမှာဝင်ကြည့်သူ9000 6000လောက်ရှိနေတယ်။ကဲ9000ပဲထားပါတော့မိနစ်နဲ့ဆိုရင်မိနစ်9000နိုင်ရင်းနဲ့တွက်ရင်83နိုင်ရီတကယ်လို့ဖာသာကဩဝါဒတယ်မှာမလိုတဲ့အပိုစကား10မိနစ်ပြောမိရင်ပဲဘာသူရဲ့အချိန်83နိုင်ရီကိုဖြုံးလိုက်တာ ਨੇ အတူတူပဲလေဖာသာတို့ဘက်ကဩဝါဒတွေကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေဖះခိုင်းထားလို့ဟောရမယ်။ဘာသူဘက်ကလဲဗောနော်။나ယူရမယ်ဝတ္တရားရှိလို့ဩဝါဒတွေကိုမျက်နှူကြပါလို့။အဲဒုတိယပိုင်းနေနဲ့ဆက်ပြောချင်တာကတမာတိအခန်းကြီး30အငယ်6ကနေခွန်မှာလမ်းမပျောက်ဆုံးတွေရဲ့သိုးတွေစီသွားကြ။နိုင်ငံတော်တည်လူနေပြီလို့ဟောကြလို့အဲခရစ်တော်အနေနဲ့ဩဝါဒမချွေခင်ကကိစ္စပါအဲ့ဒါကတော့တမာတိအခန်းကြီး30အငယ်1မှာနတ်ဆိုးတွေကိုနှင်ထုတ်နိုင်ပြီးအနာရောဂါအမျိုးမျိုးကိုပျောက်ကင်းစေနိုင်တဲ့အခွင့်အာဏာကိုပေးအပ်ခဲ့တယ်တဲ့အဲငွေချင်းပြောတာသွားတတိယဟိုးအရင်အချိန်ကတဲ့သူတို့စီမှာပေါ့ကက်သလစ်ဘာသာဝင်တွေဗုဒ္ဓဘာသာဝင်တွေစီမှာသူတို့ပိုင်တဲ့တောအုပ်မှာပေးနေဖို့သွားတောင်းကြတယ်တဲ့ဗုဒ္ဓဘာသာဝင်တွေကမင်းတို့ခုတ်ရဲရင်နေကြလို့ပြန်ပြောတယ်တဲ့
တကယ်လည်းဝင်ခုတ်ပြီးနေကြဘာအန်ဒီရဲမှမဖြစ်ကြလို့တဲ့ဗုဒ္ဓဘာသာဝင်တွေပါဇက်အဟောင်းသာဖြစ်သွားတယ်တဲ့မနေ့ကဖာသာအိမ်ကောင်းကြီးသွားပေးတယ်အဲဒါဒါလို့ကျွန်တော်ခေါ်တဲ့အန်ကယ်ကအင်ရှင်အန်ကယ်ကပေါ့နော်သူ့မိန်းမမတည်ခင်ကသူဆုတောင်းမိခဲ့တဲ့ကိစ္စပြောပြအိယာပေါ်မှာတဲ့ဝေဒနာခံစားနေရတဲ့သူ့ဇနီးမယားကိုကြည်ပြီးမခံစားနိုင်လို့ဖြစ်နိုင်ရင်သူ့ဝေဒနာတဝက်တပည့်တော်ကိုပေးပါဖရာလို့ဆုတောင်းလိုက်တယ်တိတ်မကြဘူးသူလဲရေချိုးကန်းထဲမှာချော်လဲပေါင်ချိုးသွားတယ်တဲ့မတူတဲ့ဝေဒနာအတူတူခံစားခဲ့ရလို့သူ့ဆုတောင်းပြေခဲ့တယ်လေအဲချုပ်ပြီးတော့ Father ပဲပြောလိုက် Father ချုပ်ပြီးတော့ပဲပြောလိုက်တော့မယ်ခရစ်တော်ဘက်ကတပည့်တော်တို့ကိုပေးခဲ့တဲ့အခွင့်အာဏာမျိုးသူနောက်လိုက်တပည့်တွေဖြစ်တဲ့ဘာသာသူတို့ကိုလည်းပေးထားပါတယ်လို့ဒါကြောင့်ချစ်ခင်ရတော့ပါသူတင့်တန်ဖိုးကမနှိမ့်ကြကိုကိုကိုရှော့မတွက်ကြပါနဲ့လို့ဟောကြားခဲ့ပါတယ်